关了四千大，天马八的。四千大，今天天马来八八的，四千来八八的。那路过天马不到好几啊？路过的话要几啊？几不？六万五，八百多不？我们那时候不还演起的？哎，哈里也一卡在嘞，几千票的。既然你不是说嘞慢的，然后嘞超快的，我咯，搞得也老矮一样嘞，连赛过一回嘞。哎，俺们说到输赢，但有些人嘛不落瓜子呀，有些嘛输赢，但老别人来路面嘞，是来你脸面去哦。嗯，有点好。哈哈，你老女的，哎，长标，不长标，短标，哎，蛮可爱，有人是人家我女娃嘞，哎，那么标。哈喽，你想做一个人家，我蛮标了，我不标了。哎，你妈把那姑爷养家，我吃的那点标多了，我他哩长一个人家呀哩，他偏要露宿，我话他呀也看得不不花的，他标的看哩家都是，都专门标我了，我三个人家呀呗，标我标的，我他妈的老难了。
ကွာလဲဖဲနေပေါ့တထည်သမီးဆိုကုတ်လိမ့်နေရုံးဝင်ရောကတထည်မာကြီးဆိုတော့စိုင်းနဲ့မိုင်းနေပါပဲအောက်တို့ထွက်နေဆိုအရန်ပူတာပေါ့နော်ညာဒီကူကလည်းအိတ်ကလာအရန်ပူတဲ့ကတော့တော့ဘို့စဉ်းစားတာနောက်နေ့တွေဆိုရင်တော့ impression ရှင်း series မရိုက်တော့အရန်ပူတော့ပေါ့နော်ညာဒီကူကလည်းဒီခါလေးကျရင်မူးကိုဖြတ်တယ်ပေါ့နော်အဲ့ဒါကောင်ငိုတော့မယ့် idea ရပြီလားဒီကူအရန်ပူစိတ်ပြောင်းအိတ်လာရှင်းရပေါ့နော်ဆိုတော့ညာဒီကူကလည်းရည်ရည်ပါချင်တာရှိတယ်ပေါ့တို့ဒါလေးလာပြောပါလို့အများကြီးလဲကျူးစားပါပါမယ်တကားလေးကိုအားပေးကြပါဦး